မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဇန်နဝါရီလ20ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်ထုတ်လွှင့်နေတဲ့ BNI Radio အစီအစဉ်တွေကိုတော့ဇန်နဝါရီလ22ရက်နေ့တနင်္လာနေ့ကစပြီးခါတိုင်းထုတ်လွှင့်နေကြည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာပြောင်းလဲထုတ်လွှင့်သွားမှာဖြစ်တဲ့အကြောင်းကိုအသိပေးအပ်ပါတယ်။ကျွန်မအမိပါဒီနေ့သတင်းတွေထဲမှာတော့ကရင်မျိုးသားအစည်းအရုံး KNU နယ်မြေထဲမှာတနစ်အတွင်းစစ်ကောင်စီတပ်ကြောင်းအရတအယောက်200နီးပါးသေဆုံးခဲ့တယ်လို့ KNU ကပြောပါတယ်ပဲခူးတိုင်းပေါင်းတယ်မြို့နယ်အတွင်းရွာမီးရှို့ပြီးထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကို PDF ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ပါတယ်သတင်းလွှာတွေထဲမှာတော့စစ်ဆောင်ကာလရှေ့ကြလာတာနဲ့အများထောက်ပတ်မှုတွေရောကြလာတာကြောင့်ရေရှည်ရက်တည်ရေးအတွက်ကရင်နီစစ်ဆောင်တွေဘာတွေပြင်ဆင်ပြီးဘာတွေလိုအပ်နေကြသလဲဆိုတာနဲ့မွန်နိုင်ငံရေးလေးလာရေးအဖွဲ့ကမွန်ညင်ညွတ်ရေးပါတီကိုဘာလို့နာသုံးတာနဲ့နာနေရတယ်လို့ပြောဆိုလိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမိန်ကနေတင်ဆက်ပေးသွားမှာပါရှင်။ကရင်မြို့သားစီယုံခင်ယူအုတ်ချုပ်နယ်မြေမှာပြီးခဲ့တဲ့2023ခုတနှစ်တာအတွင်းစစ်ကောင်စီတပ်ရဲ့ပြစ်ခတ်တိုက်ခိုက်တပ်ဖြတ်ခံရမှုနဲ့လူခွင့်ရေချိုးဖောက်ကျူးလွန်ခံရမှုတွေကြောင့်အရက်သားပြည်သူနေရာနီးပါးသေဆုံးခဲ့ရတယ်လို့ကရင်ယူဗဟိုကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ဟာပြည်သူလူထုအပေါ်လေကြောင်းတိုက်ခိုက်မှုလည်းနဲ့ကြီးလည်းနဲ့ငယ်ပြစ်ခတ်တိုက်ခိုက်မှုမိုင်းထောင်မှုနဲ့ပေါ်တာနဲ့လူသားတိုင်းအဖြစ်အသုံးပြုမှုဖမ်းဆီးညှဉ်းပန်းနှိပ်စက်မှုအပါအဝင်လူခွင့်ရေချိုးဖောက်မှုအမျိုးအစား18မျိုးကိုအကြိမ်ပေါင်း3000ထက်မနည်းကျူးလွန်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါကြောင့်တနည်းအတွင်းဒေသခံရဲ့တားပြည်သူ195ဦးသေဆုံးခဲ့ရပြီး662ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ဒါ့အပြင်တနည်းအတွင်းကရင်မျိုးသားလူမျိုးရေးတပ်မတော် KNLA ကရင်မျိုးသားကာကွယ်ရေးတပ် KNDO အပါအဝင်တော်လှန်ရေးအားစုပူးပေါင်းတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်တို့အကြားနှစ်ဖက်တိုက်ပွဲပေါင်းအကြိမ်4600ကျော်ထိဖြစ်ပွားခဲ့ပါတယ်ပဲခူးတိုင်းပေါင်းတယ်မြို့နယ်တစ်ပုတ်ရွာအုပ်စုမအူကွင်းရွာကိုမီးရှို့ပြီးထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုတော့ PDF ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့တဲ့အတွက်3ရောက်သေဆုံးပြီး3ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ပဲခူး PDF ကသတင်းထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ14ရက်နေ့ညနေပိုင်းမှာပြည်ခရိုင် PDF တပ်ရင်း3631 PPDF sniper အဖွဲ့ကစတင်ပစ်ခတ်ပြီးတဲ့နောက်တပ်ခွဲအသီးသီးရဲ့ရဲဘော်တွေကမိုင်3ချိန်ဆွဲပြီးတိုက်ခိုက်ခဲ့တာဖြစ်ပါတယ်ပူးပေါင်းအဖွဲ့ရဲ့ပစ်ခတ်တိုက်ခိုက်ခံရပြန်နောက်စစ်ကောင်စီတပ်ဟာလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ဖိခတ်ခဲ့ပြီးတောင်ခမောက်ရွာတဲ့ကိုဝင်ရောက်ထွက်ပြေးသွားခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်သားတွေဟာတောင်ခမောက်ရွာတဲ့ကိုရောက်ရှိပြန်နောက်ညနေ 9:00 ခွဲလောက်မှာရွာထဲကပြည်သူတွေရဲ့နေအိမ်82လုံးစပကြီး3လုံးနဲ့ပညာရေးဝန်ထမ်းအဆောင်တစ်ဆောင်ကိုမိရှို့ဖျက်ဆီးခဲ့ကြတယ်လို့ဘကို PDF ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ဂရင်းနီမျိုးသားကကွယ်ရေးတပ် KNDF ပဟိုတရင်နဲ့ပြန်ကြားရေးဌာနကအရေးပေါ်လိုအချက်တွေကိုဖြည့်ဆည်းနိုင်ဖို့ Project Upgrade Kansan Main Campaign ကိုပြုလုပ်နေပါတယ်တိုက်ပွဲအတွင်းပျက်စီးသွားတဲ့အရာတွေကိုဝယ်ယူနိုင်ဖို့နဲ့ဆက်တွယ်ရေးလိုင်းအတွက်တပ်ရင်းအလိုက်တည်င်းတပ်ဖွဲ့တွေကိုဖြန့်ဝေပေးနိုင်ဖို့ Project Upgrade Kansan Main Campaign ပြုလုပ်ရတာဖြစ်တယ်လို့ KNDF ကပြောပါတယ်ဒီ campaign ကိုစန္ဒလ15ရက်နေ့ကနေဖေဖော်ဝါရီလ15ရက်နေ့ထိတလတာတွင်သတ်မှတ်ထားပြီးကန်ဆန်းမဲမဲလက်မှတ်တစ်ဆောင်ကိုမြန်မာကျပ်ငွေ2000လုံးနဲ့သတ်မှတ်ထားပြီးကျပ်ငွေ3600ကျော်အထိမြုံမှန်းထားတယ်လို့သိရပါတယ်လက်တလို့အရေးပေါ်လိုအချက်တွေများပြားနေတာကြောင့်အဲ့ဒီလိုအချက်တွေကိုဖြည့်ဆည်းနိုင်ဖို့ KNDF ပဟိုနဲ့တည်င်းပြန်ကြားရေးဌာနကနေပြီးပထမဆုံးပြုလုပ်တဲ့ campaign ဖြစ်တယ်လို့လည်းဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ကချင်ပြည်နယ်ဖခမ်းမြို့နယ်ဝေခါစစ်ကောင်စီတပ်ဗျူဟာကုန်းကိုကချင်လူလိုက်တပ်မတော် KIA ကအပိသက်သိမ်းပိုက်လိုက်ပြီလို့ KIA ရှေ့တန်းသတင်းအရင်းမြစ်တွေကပြောပါတယ်။ဝေခါရွာမှာအထိုင်ချထားတဲ့စစ်တပ်ဗျူဟာကုန်းနဲ့ရဲစခန်းကိုဇန်နဝါရီလ16ရက်နေ့ကတည်းက KIA ဝင်ရောက်တိုက်ခိုက်ခဲ့ပြီးမဲ့ရဲစခန်းတစ်ခုကိုပဲသိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်။အဲဒီနောက်ဒီကနေ့မှာဗျူဟာကုန်းကိုအပိသက်တိုက်ခိုက်သိမ်းပိုက်တာဖြစ်ပြီးစစ်ကောင်စီတပ်သားတွေကတော့ထွက်ပြေးသွားတယ်လို့ဆိုပါတယ်။သိမ်းပိုက်လိုက်တဲ့ဝေခါဗျူဟာကုန်းဟာဖက်ကန်နဲ့အင်းတော်ကြီးဒေတာကိုချိတ်ဆက်ထားတဲ့လမ်းမှာရှိတဲ့အရေးပါတဲ့စခန်းကုန်းတစ်ခုဖြစ်ပါတယ်။ထွက်ပြေးသွားတဲ့ဗိုလ်မှူးနဲ့အဖွဲ့တွေကိုလိုက်လံပြီးတော့နေမြေရှင်းလင်းရေးလှုပ်ဆောင်နေသေးတဲ့အတွက်အခြေအနေအသေးစိတ်ကိုတော့ထုတ်ပြန်ဖို့အဆင်မပြေသေးကြောင်း KIA နဲ့နီးစပ်သူတွေကဆိုပါတယ်။အခုလတရနေ့ကစပြီး KIA, PDF, ABSCF ပူးပေါင်းတပ်တွေဟာကချင်ရှမ်းပြည်အဆက်မိုးမိတ်ဘက်ကိုတိုက်ပွဲဖော်ဆောင်နေတယ်လို့မန်စီမြို့နယ်မန်ဝင်းကြီးတခြားမှာရှိတဲ့စစ်ကောင်စီတပ်စခန်းတချို့ကိုလည်းသိမ်းပိုက်နေပြီဖြစ်ပါတယ်။မိုးမင်းမြို့နယ်မှာတိုက်ပွဲတွေဆက်လက်ပြင်းထန်လျက်ရှိပြီးစစ်ကောင်စီတပ်ရဲ့လေကြောင်းအုံပြူတိုက်ခိုက်မှုတွေကြောင့်ဒေသခံတွေတေဆုံနေရတယ်လို့သိရပါတယ်။မနေ့ကလေကြောင်းပစ်ခတ်မှုကြောင့်တေဆုံခဲ့တဲ့အမျိုးသမီးဟာနမ်ခမ်းအင်းရွာကလို့သိရပေမဲ့အသေးစိတ်ကိုကန်ဂျီကအတည်ပြုနေဆဲဖြစ်ပါတယ်။တပြင်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဘက်ကလေကြောင်းတိုက်ခိုက်မှုနဲ့နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေကြောင့်နောက်ထပ်အရက်သား3ယောက်တေဆုံခဲ့တယ်လို့သိရပေမဲ့တိုက်ပွဲဆက်ပြင်းထန်နေဆဲဖြစ်တာကြောင့်တေဆုံသူတွေရဲ့အခြေအနေကိုအတိမပြုတ်နိုင်သေးဘူးလို့ဒေသခံတို့က KNG ကိုပြောပါတယ်။မိုးမင်းမြို့ရဲစခန်းအပဝင်စစ်ကောင်စီတပ်စခန်းတွေကိုဇန်နဝါရီလ15ရက်နေ့မနေ့ပိုင်း6နာရီဝန်းကျင်ကစလို့ကချင်လူလိုက်ရေးတပ်မတော် KIA နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေပါဝင်တော်လှန်ရေးအစုတွေကပူးပေါင်းတိုက်ခိုက်ခဲ့ရာကနေနှစ်ဖက်တိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်။ကချင်ပြည်နယ်ဗမော်ခရိုင်မန်စီမြို့နယ်မန်ဝင်းကြီးအနီးဂေါငူယောင်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ရရှိခဲ့ပါတယ်။ခမရ၄နှစ်လေးတရင်အောက်မှာရှိတဲ့အဲ့ဒီစခန်းကိုမနေ့ကမနေ့ကစတင်တိုက်ခိုက်ခဲ့ပြီး၃နာရီကျော်အကြာမှာသိမ်းပိုက်နိုင်ခဲ့တာလို့ဒေသခံမျိုးသမီးချက်က KNG ကိုပြောပါတယ်။အဲ့ဒီတပ်စခန်းမှာစစ်ကောင်စီတပ်အင်အား၁၀၀ဝန်းကျင်လောက်ရှိနေတာဖြစ်ပြီး KIA ဘက်ကတော့တပ်မဟာ၃လက်အောက်ခံတိုက်တရင်စနစ်နဲ့တရင်29တို့ကပူပေါင်းပြီးတော့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဖန်စီရမိထားတဲ့စစ်တုံးပန်းလူဦးရေကိုအတိအကျပြောဆိုထားတာမရှိပေမဲ့ရှေ့တန်းသတင်းအရင်းမြစ်ရဲ့ပြောဆိုချက်အရစစ်တုံးပန်းအယောက်20ထက်မနည်းကိုဖန်စီရမိထားတယ်လို့ဆိုပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ဆစ်ရှောင်ကာလာရှိကြလာပြီးကုညီထောက်ပတ်မှုတွေရော့ကျလာနေတာကြောင့်ဂရီနီစစ်ဘေးရှောင်တွေဟာရေရှည်စားနပ်ရိက္ခာရရှိနိုင်ဖို့တပိုင်းတနိုင်စိုက်ပျိုးရေးတွေကိုလှုပ်ဆောင်နေပါတယ်။ဒီလုပ်ငန်းအတွက်ဘာတွေလိုအပ်နေသလဲဆိုတာကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြတ်ကစူးစီးထားပါတယ်ရှင်။ဂရီနီပြည်တွင်းကဆစ်ရှောင်လူသူတွေဟာစစ်ဘေးရှောင်ကာလာရှိကြလာတဲ့အမျှစားနပ်ရိက္ခာတွေတောက်ခံနိုင်ဖို့အတွက်တနိုင်တပိုင်စိုက်ပျိုးရေးတွေဆောင်ရွက်နေကြပြီးစိုက်ပျိုးနေသူတွေကအောင်မြင်မှုတွေရှိနေတယ်လို့မျိုးစစ်ထောက်ပံ့မှုတွေကိုလည်းလိုအပ်နေတယ်လို့ဆက်လျှောက်ရေးကူညီဆောင်ရွက်သူတွေကပြောပါတယ်။မြစ်တာအဖွဲ့ကနေပြီးဒေါ်ရခုကြီးရွာမှာငွေကျပ်3,500တန်ဖိုးနဲ့ညီမျှတဲ့စပားမျိုးစစ်ထောက်ပံ့ပေးခဲ့တာရှိပြီးစိုက်ပျိုးသူတွေရဲ့ပြန်လည်ပြောပြချက်အရအောင်မြင်တာကိုတွေ့ရတယ်လို့ကယား Reserve Committee KRC အဖွဲ့ရဲ့တာဝန်ခံကိုချန်းအင်းကပြောပါတယ်။ပဲစံ3,500ကိုကျွန်တော်တို့ဆိုင်မဲ့ထောက်ပံ့မဲ့ဆိုရင်ဒီတလစာလောက်ပဲရမှာပေါ့နော်အခုကစိုက်ပျိုးရေးအတွက်သူကထောက်ပံ့တဲ့အတွက်ကြောင့်မလို့ဒီအနည်းဆုံးပေါ့နော်သူက4,000ကနေ6,000အတွက်ပြန်ရတယ်ဆိုတာလေးပေါ့နော်သူပြန်ပြောတာရှိပါတယ်အရန်ကိုအောင်မြင်နေတာပေါ့နော်ဒီစိုက်ပျိုးရေးနဲ့ပတ်သက်ပံ့ပိုးတဲ့အစီအစဉ်ကတော်တော်လေးထိရောက်အောင်မြင်တယ်ဆိုတာတော့ကျွန်တော်တို့သိရတယ်ဒီမော့ဆိုမျိုးနဲ့နောက်ဖက်ချန်ကဆက်လျှောက်စခန်း16ခုမှာလဲစောင်းတီးနံမျိုးစစ်တွေကို KRC နဲ့မိဖက်ဖွဲ့စည်းကနေထောက်ပတ်ပေးခဲ့တာဖြစ်ပြီးအထွတ်နှုန်းကောင်းမွန်တာကိုလည်းတွေ့ရတယ်လို့ဆိုပါရယ်စိုက်ပျိုးရေးဆောင်ရွက်လိုတဲ့ဆက်ရှောက်အများစုရှိနေသေးပေမဲ့စိုက်ပျိုးဖို့မြင်နေရအခက်အခဲရှိနေတယ်လို့လည်းဆက်ရှောက်ကူညီသူတွေကပြောပါရယ်ဒါအပြင်စမ်းသပ်အစီအစဉ်အောင်မြင်တဲ့အတွက်လာမယ့်မိုးရာသီကာလမှာစိုက်ပျိုးနိုင်ဖို့အတွက်တီးနံမျိုးစစ်ကိုပတ်ပုံမှုလိုအပ်နေတယ်လို့ကိုချန်းအင်းကဆက်ပြောပါရယ်
ແມ່ປ່ວຍຊິມາບໍນະດີສັບຢູ່ແຍຕ້ວຊູກຸນຍປັ້ນປູແດ່ເອົາບໍນະດີອັນດີຖ້າມາລະບໍ່ຊິດີບູຄະນະປ່ຽນແດ່ກິອາຊີກະອັນດີມິວຊິມມິວຊັນປັ້ນປູແດ່ຊູລະລະບໍນະເຈົ້າເຮົາດີອັນດີກະເຈົ້າເຮົາດີໄປລອນອະຊີຊິນນີ້ແນ່ບໍດີຕາຊິມາເກມເຮົາເບນະເຈົ້າເຮົາດີລູເລຊ້ອງຍາດີວ່າແດ່ຊ້ອງ 29年ပေါ့လေဒါစီမှာဂိမ်းဟုတ်ပဲနဲ့ကျွန်တော်တို့ဒီလူလေးဆောင်ရတီအဲဗာတဲ့ဆောင်29နာမျိုးဘူးเนาะပန့်ပူရင်တော့အဆင်ပြေနိုင်တဲ့အနေထားရှိမရှိဆိုတာစမ်းသားတဲ့အစီအစဉ်လေးပါပဲဗောနော်ဒါဟိုကြီးကြီးမားမားဗောနော်ခဏကျွန်တော်ဒီဘယ်နေရာမှာဒီကပြောချင်တာကတော့ဒီစိုက်ပြူကြီးကိုပန့်ပူဗောနော်ထောက်ပန့်တဲ့အစီအစဉ်လေးတော့မရှိသေးတာတော့အမှန်ပါပဲခင်ဗျ ဆန်စပါထုတ်လုပ်စိုက်ပျိုးနိုင်တဲ့ဆက်ဆောင်တွေဟာ20ရာခိုင်နှုန်းသာရှိပြီးဆက်ဆောင်များစုကတော့တနိုင်တစ်ပိုင်စိုက်ပျိုးသီးနှံတွေကိုသာအနည်းငယ်စိုက်ပျိုးနေကြတယ်လို့ဥပညာကဆွပြောပါတယ်။ 2020အထွေထွေရွေးကောက်ပွဲမှာနိုင်ငံအတိုင်းအတာအရာ18နေရာကနေကိုယ်စားလှယ်နေရာအများဆုံးအနက်ရရှိခဲ့တဲ့အတွက်မွန်ညင်ညွတ်ရေးပါတီဟာစစ်ကောင်စီကြောင့်၃ချိန်၃ခါထိခိုက်နာကျင်ခဲ့ရတယ်လို့နိုင်ငံရေးသုတေသနအဖွဲ့ဖြစ်တဲ့ရမညာအင်စတီကျူရဲ့အစီရင်ခံစာမှာဖော်ပြပါတယ်။ဘာလို့အခုလိုမျိုးပြောရတာလဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကချီလီယာစုစည်းတင်ဆက်ထားပါတယ်ရှင်။ 2024年ထောက်ပြန်ခဲ့တဲ့2024လေးနဲ့မွန်နိုင်ငံရေးအပတ်စဉ်30ချက်အစီရင်ခံစာအရမွန်ညညရေးပါတီဟာရွေးကောက်ပွဲနာကျင်မှုစစ်ကောင်စီအဖွဲ့ဝင်ဖြစ်မှုကြောင့်နာကျင်မှုနဲ့ပါတီတီထောင်ခွင့်နာကျင်မှုတို့ကိုတွေ့ရတယ်လို့ဆိုပါတယ်။မွန်ညညရေးပါတီဟာ2021ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာမွန်လူထုထောက်ခံမှုကြောင့်ကိုယ်စားလှယ်ဆက်နေရအထိအနိုင်ရရှိခဲ့ပေမယ့်စစ်တပ်ရဲ့တကြောပြန်
စစ်ကောင်စီနဲ့ပူးပေါင်းလိုက်ပြီးစစ်ကောင်စီမှအဖွဲ့ဝင်အဖြစ်မွန်ညိုညိုရေးပါတီဆေးလွတ်ခဲ့တဲ့ကိုယ်စားလှယ်နှစ်ဦးဖြစ်တဲ့ဒေါက်တာပညာအောင်မိုးကပြည်ထောင်စုအဆင့်ဖြစ်ပြီးနိုင်လေဤတမကမွန်ပြည်နယ်အဆင့်ကောင်စီဝင်ဖြစ်ပါတယ်။မွန်ညိုညိုရေးပါတီအနေနဲ့စစ်ကောင်စီနဲ့အနီးကပ်ပူးပေါင်းမှုလုပ်နေပေမဲ့ရွေးကောက်ပွဲကော်မရှင်ကနေပြင်ဆင်ပြတန်းခဲ့တဲ့နိုင်ငံရေးပါတီများမှပုံတင်ခြင်းဥပဒေအရပါတီဆက်လက်တည်ထောင်ခွင့်အတွက်တဆင့်နေပြီးပြည်내အဆင့်လျှောက်ထားပေမဲ့ဒီကနေ့အထိပါတီမှတ်ပုံတင်မကြသေးပါဘူး။မွန်ညညွေးပါတီဟာကရင်ပြည်내အတွက်မွန်တိုးတက်ရေးပါတီအမည်နဲ့ရွေးကောက်ပွဲကော်မရှင်မှပြည်내အဆင့်ပါတီတည်ထောင်ခွင့်နဲ့မှတ်ပုံတင်ခွင့်ကိုပြီးခဲ့တဲ့2023ခုနှစ်ဩဂတ်စ်နောက်ပိုင်းမှာလျှောက်ထားပေမဲ့အခုထိမကြသေးပါဘူး။ဒါကြောင့်နောက်တစ်ကြိမ်နှာကျင်ရတယ်လို့ဆိုပါတယ်။မွန်နိုင်ငံရေးလေလာသုံးသပ်သူတဦးကတော့မွန်ညညွေးပါတီအနေနဲ့ရွေးကောက်ပွဲဆိုင်ရာဥပဒေအရပြည်ထောင်စုအဆင့်ဝင်မပြိုင်နိုင်တဲ့အတွက်ပြည်내အဆင့်တီးခြားပါတီနှစ်ခုခွဲထွက်ပြီးလုပ်ရတဲ့အခြေအနေဟာပါတီကွဲသွားတဲ့သဘောလို့သုံးသပ်ပါတယ်။ MUP ကိုတစ်ချက်တော့ပြန်ပြီးတော့စဉ်းစားကြည့်တာဒီလက်ရှိအခြေအနေဆိုရင်စစ်ကောင်စီကရွေးကောက်ပွဲကိုအကျင့်ပါပေးနိုင်မလား။အဲ့ဒါကိုတော့ပြန်ပြီးတော့စဉ်းစားကြည့်တယ်။ဒီလက်ရှိပြည်ပခန့်အခြေအနေကြောင့်ဘယ်လိုမှလည်းအကျင့်ပါနိုင်စရာအကြောင်းမရှိဘူး။တစ်ချက်ပေါ့နော်ဒါ။နောက်တစ်ချက်ကတော့ဒီမေအလိုက်ပြင်ဆင်လိုက်တဲ့ဒီရုပ်ောက်ပွဲဆိုင်ရာဥပဒေဆိုရင်ဝန်ကြီးညွှန်ရေးပါတီကတော့နှချမ်းကွဲသွားသူဖြစ်သွားတော့လေပေါ့နော်ဒီနိုင်ငံပြည်ထောင်စုအစိတ်မှသူဝင်မပြိုင်နိုင်ဘူးဆိုတော့ဒီပြည်내ခြေခံနဲ့ဝင်ပြိုင်မယ်ဆိုတော့လက်ရှိမွန်လူရည်အများဆုံးရှိတဲ့မွန်ပြည်내နဲ့ကရင်ပြည်내အတွက်ဆိုရင်သူကတော့တီးခြားပါတီတစ်ခုခွဲထွက်ပြီးတော့လုပ်ရတဲ့အခြေအနေဖြစ်နေတာပေါ့ဆိုတော့ဒါကတော့ပါတီကွဲသွားတယ်လို့ပြောလို့ရတာပေါ့ရမ်ညာအင်စတီကျူကတော့မွန်ညိုညိုရေးပါတီဟာစစ်တပ်ကကာကွယ်စောင့်ရှောက်နေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုမွန်ညိုညိုရေးပါတီကလိုက်နာကျင့်သုံးနေတယ်လို့ဆိုပါတယ်။အကြောင်းအရင်းမှာစစ်ကောင်စီက2008ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲအတီးပြုပြဋ္ဌာန်းနိုင်ရင်မျိုးသားညီလာခံတက်ရောက်ခဲ့တဲ့မွန်ပြည်သက်ပါတီခေါင်းဆောင်ဟောင်း၅ဦးကိုလူမှုထူးချွန်တစိပ်ပထမအဆင့်ကိုပေးအပ်လိုက်ခြင်းပါ။လူမှုထူးချွန်တစိပ်ပထမအဆင့်ရရှိခဲ့တဲ့မွန်ပြည်သက်ပါတီခေါင်းဆောင်ဟောင်း၅ဦးထဲမှာနိုင်ချမ်းတွဲ၊နိုင်အောင်နိုင်၊နိုင်တလိုင်ကြီး၊နိုင်လဝီအောင်နဲ့နိုင်တင်လှတို့ဖြစ်တယ်လို့ဇန်နဝါရီလ၄ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ထားပါတယ်။မွန်ပြည်သက်ပါတီခေါင်းဆောင်ဟောင်း၅ဦးကလေးက၄ဦးဟာမွန်ညိုညိုရေးပါတီမှာထိပ်ပိုင်းခေါင်းဆောင်တွေဖြစ်ကြတယ်လို့စစ်တပ်နဲ့အတူနိုင်ငံရေးကစားပေါ်ကစားဘက်တွေဖြစ်နေတာလို့ရမညာအင်စတီကျူရဲ့အစီရင်ခံစာမှာဖော်ပြပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။